안녕하세요 여러분. 알롱웨 민글라바 코리아 마비냐 땡자 첸데 두리အတွက်အကျိုးရှိစေမယ့် Study in Korean information ဒီကိုအမြဲတမ်းမျှဝေပေးနေတဲ့ဒီချက်ရဲ့ဒီ page လေးကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ရှင်။ interview ကြောက်လို့ Excellent University တွေကိုရှောက်ချင်ပေးမဲ့လေအိမ်မက်ကိုလက်လွတ်ဖို့မလိုပါဘူး BCA ရတဲ့ University တွေကို interview မဖြေဘဲနဲ့ရှောက်ထားလို့ရပြီဆိုတာကိုသိထားပြီလားအဲ့ဒါဆိုရင်တော့အခုဗီဒီယိုထဲမှာဒီ information နဲ့ပတ်သက်ပြီးတော့ရောတော့ဘုံအတွက်အရင်ဖြစ်စေမဲ့ information တချို့ကိုပြောပြပေးချင်ပါတယ်အကြောင်းတိုင်းကိုတော့မဆိုလိုပါဘူး D4 language program နဲ့ကိုကသွားဖို့ရည်ရွယ်ထားတယ်အဲ့တော့ visa လေးတေးချခြင်းတဲ့အတွက်ကြောင့်မလို့ ECU ဘက်ကို try မယ် BCA ကိုရအောင်ယူမယ်ဒါပေမဲ့ကိုမှ interview ဖြေဖို့ Korea interview ဖြေဖို့ ready လည်းမဖြစ်သေးဘူးနည်းနည်း interview ကြောက်တဲ့စိတ်လည်းရှိရဲကိုလည်းအစင်သင့်မဖြစ်သေးဘူးလို့ထင်နေပေါ့နော်အဲ့ဒီအတွက်ကြောင့်မို့လို့ interview မရှိရဲ့အကြောင်းတွေကိုအကြောင်းဝင်ဝင်ရချင်တဲ့အကြောင်းသားအကြောင်းသူတွေအတွက် interview မရှိဘဲနဲ့လေ interview မဖြေဘဲနဲ့လေဝင်ခွင့်ရတဲ့ ECU တချို့ရှိရဆိုတဲ့ information ကိုပေးချင်တာပါD4 language program ရှောက်တဲ့အခါတိုင်းမှာအကြောင်းတိုင်းက interview ကိုပုံစံတစ်ခုတည်းတသမတ်တဲ့နီလန်တစ်မျိုးနဲ့ကျင်းပတာမျိုးမဟုတ်ပါဘူးเนาะတချို့ဝင်ခွင့် interview ကိုအပြင်မှာတွေးဆုံပြီးတော့မေးမြန်းတယ်တချို့ online Zoom meeting နဲ့ interview ဖြေတယ်ရေးဖြေနဲ့သွားတယ် topic နဲ့ဝင်ခွင့်ကိုသတ်မှတ်တယ်စသဖြင့်ကျောင်းတိုင်းကသူတို့ရဲ့ကျောင်းသားခေါ်ယူရွေးချယ်တဲ့ပုံစံပေါ့เนาะဝင်ခွင့် interview ကရှိခြင်းမရှိခြင်းမတူညီကြတာဖြစ်တဲ့အတွက်ကြောင့်မလို့ကိုက interview ဖြေဆိုဖို့မရဲဘူးဆိုရင်လေကိုယ့်ရဲ့ရွေးချယ်မှုအတွက်တွန်းဆုံနေစရာမလိုပါဘူးအဓိကအရေးကြီးတာကနေတဲ့ university ကိုရွေးချယ်ဖို့ကိုယ့်ရဲ့ admission policy တွေကိုနောက်ဆုံး update တွေကိုသိရှိစစ်ဆေးလေ့လာနေဖို့ပြီးတော့ကိုယ့်ရဲ့ document တွေကိုအကောင်းဆုံးနဲ့အသေးချာဆုံးပြင်ဆင်ထားနိုင်ဖို့ပဲလိုအပ်တာပါအဲ့တော့ interview ရှိမရှိဆိုတာကျောင်းတိုင်း intake တိုင်းမှာကျောင်းတိုင်းတစ်ခုချင်းတစ်ခုမတူနိုင်ပါဘူးအဲ့ဒီအတွက်ကြောင့်မို့လို့interview ရှိတယ်မရှိဘူးစတဲ့အပေါ်မှာအလင်းစလို့မဆုံးဖြတ်ပဲနဲ့ကိုယ့်အခြေအနေနဲ့ကိုက်နေတဲ့ကျောင်းကိုအဓိကဒီ field ကပေါ့နော် professional ဖြစ်တဲ့ဒီ consultant တွေနဲ့အသေးချာရွေးချယ်ပြီးတော့စီစဉ်လျှောက်ထားဖို့ကပို့ပြီးတော့အရေးကြီးပါတယ်အဲ့တော့ interview ကြောက်တဲ့ဒီ ECU ဝင်ခွင့်တွေကိုလက်လျှော့ဖို့မလိုပါအခုဗီဒီယိုကိုအဆုံးထိကြည့်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်한국 유학에 대한 더 많은 정보를 원하시면 팔로우 해주세요 다음 영상에서 또 봅시다